ဦးလေဟင်ဦးလေကဒီမှာကြော်ဝေလေရှာလိုက်ရတာဟုဟဲ့အော်ကမိမိထံတအားပြေးလွာလာရောက်ပွေ့ဖွဲ့တဲ့ဖြင့်ယူမြဲတိုင်းသာစီး၍ပွေ့ယူလိုက်ရတော့လေခါတိုင်းကဲ့သို့ရှင်ပြပျော်မြွသောအမှုရာကိုကမထနိုင်စောစောကဖြစ်သွားရသောအကြောင်းများကြောင့်ခက်မှိုင်မှိုင်နေမြဲပင်နေမိသည်အဘာလေးမှာကိုမြင့်မောင်ဤအခါတိုင်းနဲ့မတူသောအမှုရာကိုချက်ချင်းပင်ရိပ်မိသိရှိသွားက၎င်းကိုယ်တိုင်မျက်နှာလေးညှို့ငယ်သွားလျက်မျက်ရည်လေးများပင်လဲလာကဟင်ဦးလေးငိုနေတယ်ဘာကျုလို့လဲဒေါ်လေးလည်းငိုနေတယ်ဦးလေးလည်းငိုနေတယ်ဟုဝမ်ဘတ်တန်နဲ့ပြောလိုက်သဖြင့်ကိုမြင့်မောင်တွင်ဒေါ်လေးလည်းငုံနေသည်ဆိုသောစကားကြောင့်ကြီးစွာအံ့အားသင့်သွားခြင်းဖြစ်မိသည်။နောက်မှစဉ်းစားမိလေ၏။မိမိပင်လည်းမကိုဘဲလျက်ငိုသည်ဟု၍အပါလေးပြောခြင်းကိုထောက်လင်းသူသည်စောစောကမိမိနှင့်ပြောရသောစကားများတွေစိတ်မကောင်းဖြစ်ကမိမိနီးတူပင်မှိုင်ဝေငိမ့်မောမပြောခြင်းမဆိုခြင်းမရှင်မပြဖြစ်နေခြင်းသာလျှင်ဖြစ်ရမည်ဟု၍တွေးတောမိလေသည်။မငိုပါဘဲမှိုင်တွေငိမ့်မောမပြောခြင်းမဆိုခြင်းမရှင်မပြဖြစ်နေုံသာဖြစ်ပါသည်ဟုဆို၍လဲစင်စစ်အားဖြင့်မိမိတွင်စိတ်သက်သာဖို့မရှိစိတ်သက်သာခွင့်မရနိုင်လူချင်းတွေ့လျင်တွေ့ချင်းပင်ဘာပဲဖြစ်ဖြစ်တခါတည်းဖွင့်ပြောလိုက်တော့မည်ဟု၍ထက်မှန်ပိုင်းဖြတ်ပြီးလင်အပါလေးနှင့်အလိုက်အထိုက်ကစား၍နေရလေသည်အတန်ကြာလက်သောပါလေးသည်မောသဖြင့်အိမ်ပေါ်သို့ပြန်တက်သွားလေသည်မိမိကိုယ်တိုင်လည်းပန်းချန်ထဲတွင်နေခြင်းစိတ်မရှိသည်နှင့်ချက်ချင်းပင်တွေးရလို့တွေးရညာအိမ်ပေါ်သို့တက်လိုက်လာခဲ့လေသည်သို့သောနှူးဤအရေးအောင်ကိုတော်မြမတွေးရသည့်အတွေ့ထမင်းစားချိန်မှတွေးဆုံတော့မည်ဟု၍စိတ်ကိုလျှော့လိုက်ကမိမိအခန်းစီသို့လာရောက်ခဲ့လေသည်မြင်များလောက်ကြောင်စဉ်းစားနေမိသည်မသိတငယ်လေးတယောက်လာရောက်၍အခန်းမီးဖွင့်ပေးကထမင်းအသင့်ပြင်ပြီးပြီဖြစ်၍သုံးဆောင်လိုကသုံးဆောင်နံပါတ်ဖြစ်ပါကြောင်းပြောဆိုအကြောင်းကြားမှပင်မိုးချုပ်သည့်အဖြစ်ကိုသိရလေသည်ဤတွင်ရေမိုးချိုးရမြပင်တတိမရတော့ဘဲနှုဤစိတ်ချမ်းသာခြင်းကိုအမြန်ဆုံးဖြစ်စေတော့မည်ဟု၍တုတ်တိတုတ်ပြဆင်းလိုက်လာခဲ့ရာဓမေစာပွဲသို့ရောက်တော့အခါနှုကိုမတွေ့မမြင်ရတငယ်လေးတူဦးသာအနိမ့်၌ရပ်၍နေသည်ကိုတွေ့ရလေသည်ခဏမြဟံမပြစ်စောင့်နေတော့လဲနှုကထွက်မလာသဖြင့်ကိုထုံးဝေတို့ပြန်ရောက်ကြပြီလားဟုတွေ့ဝ၍မေးလိုက်ရာတငယ်လေးကပဲမရသေးပါဘူးခမမမလေးကဧည့်သည်ကိုကောင်းကောင်းမွန်မွန်ပြင်ပြီးကျွေးလိုက်ဆိုတာနဲ့ဟုပြောသောကြောင့်အော်ဟုဆိုကမျိုးမကြနိုင်တော့ပြီဖြစ်သောထမင်းလို့အချို့ကိုထိုလူငယ်လေးသင်္ခါမကင်းမဖြစ်ယုံစားတော့လျက်ထွက်လာခဲ့ရလေသည်နုမိမိအားစိတ်ဆိုးသွားလိမ့်ပြီဖြစ်ခြင်းမှာများစွာတေးကြနေပြီဖြစ်သောကြောင့်တာလွန်စိတ်မကောင်းဖြစ်ရလေသည်ဖွင့်ပြောပါတော့မည်ဟုစိတ်ပိုင်းဖြတ်ပြီးမှကြားစေခြင်းသူကိုတွေးရဖို့မဆုထားပြီးအရေးရောင်သူတို့မျှမတွေ့မမြင်ရပဲရှိခြင်းမှာမိမိကံကြမ္မာ၏အလွန်ဆိုးဝါးသောလက်ချက်တစ်ခုပင်ဖြစ်ချေတော့မည်ဟု၍စဉ်းစားမိပြီလျင်စောစောကမေးစဉ်ကသာတခါတည်းပြောလိုက်ပါမူကားယခုကဲ့သို့ဖြစ်ပေါ်ရမရှိဟုမိမိကိုယ်ကိုယ်ပင်အပြစ်ဖို့တင်နေရလေသည်ညာ၈နာရီမှတင်းခန့်တွင်မှကိုထုံးဝေတို့ပြန်ရောက်လာကြ၍အထိုက်လျောက်စကားများပြောဆိုပြီလျင်အိယာသို့ဝင်ခဲ့လေသည်အိယာတဲ့သို့ဝင်သည်ဟုဆိုရတော့လေအဲ့၍မူကားမပြောနိုင်လောကကြီး၏ယူပုံစပုံများနှင့်မိမိ၏ယူပုံစပုံများဤမြဖီလာဆန့်ကျင်နေခြင်းမှာအံ့ဖွယ်ရာဖြစ်သည်နှင့်အမျှမိမိတွင်နစ်နာဖို့ဘက်ကသာများခဲ့သည့်အဖြစ်သို့ရောက်နေခြင်းကိုစဉ်းစားနေသည်နောက်တနေ့နံနက်တွင်ဝေလီဝင်လင်းမှပင်အပါလေးရောက်လာပြန်၍ပန်းချန်တဲ့အတင်းခေါ်သောကြောင့်လိုက်ပါလာခဲ့ရသည်အပါလေးအားတွယ်ဝ၏မိကြီးသောအခါနုမာစောစောကသာစိတ်မကောင်းပုံရလျက်ညာဘက်တွင်မူတစုံတရာထူးခြားသောအမှုအရာမရှိဘဲကိုထွန်းဝေတို့နှင့်ရှင်ရှင်ပြုံးပြုံးပင်စကားစမြည်ပြောနေသည်ဟု၍ခံမှန်းယူဆနိုင်လောက်သောတည်င်းကိုရရှိသည်ဤတွင်အတန်ငယ်စိတ်ပေါ်ပါသွားကနုစိတ်သက်သာရပြီဆိုလျှင်မိမိပြောခြင်းသောအကြောင်းအရာများကိုပြောသင့်မှပြောရတော့မည်ဖြစ်၍စောစောကထိုင်ပိုင်နေသောစိတ်မှပြန်လည်ကြည်လင်လာသည်သမင်းစားချိန်သို့ရောက်တော့အခါနုရောက်ရှိလာလိမ့်မည်ဟုတမျော်ရဲမျော်နေတော်လဲပေါ်ထွက်၍မလားကိုထုံးဝေထားတို့နှင့်သာလျှင်ခါရန့်ကဲ့သို့အတူစားတော့ရသည်ဤတွင်စိတ်ထဲ၌များစွာဟာတကဲ့သို့ဖြစ်သည်သို့သောယမနေ့မတိုင်မီကလည်းယခုကဲ့သို့ပင်မိမိမှာကိုထုံးဝေတို့ဇနီးမောင်နှံနှင့်အတူသာစားခဲ့ရသည်သာမဟုတ်ပါလောယမနေ့ကသာအင်းရှင်လူကြီးများမရှိ၍
ကိုယ်တိုင်ထွက်ရောက်ဧခန့်ခြင်းဖြစ်သည်ယခုလူကြီးများရှိနေပြီဖြစ်ရာကိုယ်တိုင်ထွက်ရောက်ရန်မလိုသဖြင့်သာထွက်မလာခြင်းဖြစ်သည်ဟုစိတ်တွင်ဖြေပြောရလေသည်ညနေပိုင်းတွင်အပါလေးခြံထဲမှအိမ်ပေါ်သို့တက်သွားမိလျင်မိမိလည်းမကြမတင်လိုက်ပါတက်ရောက်၍သွားတက်တော်လဲယခုညနေပိုင်းတွင်မူထိုကဲ့သို့တက်ရောက်သွားလို့စိတ်မရှိသဖြင့်ထိုင်နေချခုန်တန်းတရားလေးနှင့်ပန်းချံချနေသောတက်တုံးကြီးတုံးပေါ်တွင်ထိုင်မြဲတိုင်ထိုင်ရင်တွေ့မိတွေ့ရတွေ့နေမိသည်ဘာမှမဟုတ်ဟုဆိုရမည်ဖြစ်တော်လဲမိမိအကြောင်းကိုတခါတည်းကျေနပ်တော့အောင်ဖွင့်ဟထုတ်ဖော်၍ပြောပြရန်စိတ်ပိုင်းဖြတ်ပြီးဖြစ်သည်ဖြင့်နူအားခက်တာများဖြစ်စေများစွာတွေ့လို့လျက်ရှိနေစဉ်မတွေ့ရတွေ့ရဖို့ကိုမဆုထားပြီးအိုအရေးရောင်လေးတော်မှမမယားပဲရှိသည့်အခါတွင်မူကားဝမ်းနေတဲ့ထက်ဝမ်းနေဖို့ဖြစ်လာကဤအိမ်တွင်မိမိဆက်လက်မနေသင့်တော့ပဲထင်ရှားလျှောက်သွားခြင်းတို့လိုဖြစ်လာလေသည်ရှေးရီကိုစိတ်ကူးကြည့်သည်တော်လဲဘာတစ်ခုမှရှင်းလင်းပြတ်သားစွာမမြင်ရရည်ဝဲလျက်သားရှိနေသည်ဓမင်းစားလာခေါ်၍ထားလိုက်ပြီးသွားကဓမင်းလုတ်ကိုတလုံးပြီးတလုံးစားနေရသည့်တန်အောင်စိတ်အာရုံပြန့်လွင့်လျက်ရှိသည့်ဖြင့်ကိုထုံးဝေတော်၎င်းထားတော်၎င်းတစ်ချက်တစ်ချက်လှမ်း၍ပြောလိုက်သောစကားတို့ကိုမကြားရသေးကသာများ၍ကိုထုံးဝေကဟေ့မြင့်မမင်းဘာများဖြစ်နေတာလဲဒီနေ့နေမကောင်းလို့လားဟုမေးနေမှမိမိဤဟန်ပန်ပြစ်နေခြင်းကိုတတိယကမဟုတ်ပါကွာလာကလေးကလည်းတားတော့စိတ်ထက်မှတမျိုးဖြစ်နေလို့ပါလာတာတော့လွမ်းသလားကွာဟဲ့ဟဲ့အိုးကိုဝေကလည်းကိုမြင့်မောင်ကငကူကမှရှက်တရတဲ့အထက်လာတာရင်လူတိုင်းစိတ်ထဲမှာတမျိုးဖြစ်ကြတာကြီးပဲမဟုတ်လားအေးလေကိုကလည်းဒါပဲမင်းနေတာပဲဩဒါနဲ့ကိုမြင့်မောင်ဒီညဘိုးစိန်ပွဲကိုထားလို့နဲ့လိုက်ကြည့်ပါလားစိတ်ပြေလက်ပြပေါ့ကိုမြင့်မောင်ကတစုံတရာဖြေးချခြင်းမပြည့်ရသေးမီရပါလိမ့်မယ်ကွာဒီကောင်ဇက်ပွဲတွေဘယ်တော့မှမကြည့်ဘူးကွာဒါကြောင့်အခုလိုသွားမဲ့အကြောင်းစကားတဲ့တောင်းမှထက်မပြောတာပေါ့ဟုကိုထွန်းဝေကပြောလိုက်သည့်တွင်ထားလဲမျက်စောင်းလေးတစ်ချက်ချီလိုက်တဲ့ကနေစမ်းပါဦးကိုဝေကလည်းကာယကံရှင်ကဖြင့်ဘာမှမပြောရသေးဘူးအေးလေမေးကြည့်တာပေါ့ကိုကလေကုံနေမှာဆုလို့ပြောတာဟုပြောပြီးလင်ကိုထွန်းဝေလည်းလက်လျှော့လိုက်တဲ့ကဲ့သို့ညင်သက်သွားသောကြောင့်ကိုမြင့်မောင်မှာအတန်ငယ်ပြုံးမိလေသည်ဘဲနဲ့လဲကိုမြင့်မောင်လိုက်မယ်မို့လားနေရာတွေတော့အများကြီးဝယ်ထားတာပဲသူကလည်းဆော့ဆော့လိုက်မယ်လို့ပြောပြီးတော့မှသူ့တငယ်ချင်းစီကဒီနေ့ရောက်မယ်ဆိုတော့တန်ချိုးရောက်လို့မလိုက်နိုင်ပြန်တော့ဘူးတဲ့ဒီအချိန်မှမလာရင်တော့မလာပါဘူးလို့ပြောတာတောင်မှမရဘူးဟာဒါတော့ကွာဒီနေ့လာမှတေချာလို့သာတန်ချိုးရိုက်တာပေါ့ကားနဲ့လာတယ်ဆိုရင်လမ်းမှာကြာရင်ကြာတတ်တာမျိုးပဲအခုမှဘယ်နှစ်နာရီရှိသေးလို့လဲ9နာရီပဲရှိသေးတယ်အေးလီကိုမြင့်မောင်လိုက်မယ်မဟုတ်လားဟုတ်ထားကလူရင်းကိုပြန်၍ကောက်လိုက်တော့ကြောင့်ကိုမြင့်မောင်လည်းမနေသာတော့ပဲကျေးဇူးတင်ပါတယ်ဗျာကိုထွန်းဝေပြောသလိုကျွန်တော်ပွဲလမ်းတွေကိုနည်းနည်းမှဝါသနာမပါဘူးကျွန်တော်တော့ခွန့်လွတ်ပါဗျာဟုတ်ပြောလိုက်ရထားမှာမျက်နှာตาမသွားတော့လေကိုထွန်းဝေမှာကစပွဲကိုလက်နဲ့ပုတ်လျက်ဒါကြောင့်ကိုပြောတယ်မို့လားထားရဒီကောင်ကတမျိုးပဲเจ้าနေကလေးကလူတမျိုးတက်တက်ပဲသူများတွေကကာပွဲခုံပွဲသွားတယ်သူကလူမမာတွေစီကိုသွားတယ်သူများတွေပျော်ပွဲစားသွားရင်သူကဆေးရုံသွားပြီးလူမမာတွေကြည့်နေတယ်အဲ့လိုတခါတော့ပြောအောင်ပဲကိုမြင့်မောင်မှာစက်ခနဲခေါင်းထောင်ကြည့်မိလေသည်ဘာတွေများရှောက်ပြောင်းနေဦးမည်နည်းဟုတွေးတော်မှန်းဆနေသည်တခါကဆေးကြောင်သားတွေဆိုပြီးညတညအခုလိုလာတာတာပေါ့ရှောက်လေကြရောသူလဲပါတာပေါ့လေအတင်းမရမကဆွဲခေါ်သွားတာနဲ့လမ်းကြတော့ကြောင်သားဘဝတချင်းတွေအတန်ကိုဩပြီးဆိုကြပဇံဆိုင်တီးကြနဲ့စူညံနေတာပေါ့လေဒီတော့ကိုမြင့်မောင်ကတားတယ်မလုပ်ကြပါနဲ့တကယ်လို့အခုလိုရှောက်သွားနေရဲ့လမ်းတဲကအိမ်မှာလူတယောက်ရောက်အသေးအတန်ဖြစ်နေလို့ရှိရင်သူ့ကိုနှိပ်စက်တယ်လို့ရှိနေလိမ့်မယ်သူ့ကိုပြုစုနေရတဲ့လူတွေကရောဘယ်လောက်စိတ်မကောင်းဖြစ်ကြပါလိမ့်မလဲလူမမာကိုတမင်လှောင်တယ်လို့ဖြစ်နေကြပါလိမ့်မယ်လို့တားတယ်ဒါပေမဲ့ဘာရမလဲသူ့ကိုဝိုင်းရပြီးလှောင်ကြတော့ဒါပြီးတော့ညံသွားတာပေါ့နောက်တနေ့ကျတော့ကျောင်းဦးကြီးစီကိုတိုင်စာရောက်လာပါလေရောဘယ်လိုလဲဆိုတော့ညကသူတို့အိမ်မှာလူမမာတယောက်မနေဖြစ်နေတာចောင်းသားတွေအပြင်ဘက်ကအယမ်းစုနေကြတာနဲ့လူမမာလည်းရုတ်တရက်ဖောက်ပြီးတေးသွားတယ်တဲ့တိုင်တဲ့သူကလည်းအတော်ပဲចောင်းအုတ်ချုပ်ရေးဘက်ကအရေးကြီးတဲ့လူတယောက်ဖြစ်နေတော့ចောင်းဆရာကြီးလည်းအားလုံးចောင်းသားတွေခေါ်ပြီးစစ်တာပေါ့
ညကဆူတာဘယ်သူလဲဆိုတာကိုညကဆူတဲ့ကောင်တွေဟာအားလုံးကုန်နေကြတာပဲကျောင်းကြီးကဒီရင်သားပြီးမကြင်မနှက်ဖြစ်ပြီးတင်းကျုံပြီးတော့ချိန်ပေါင်းမဲ့အလုံးမှာကိုမြင့်မောင်ကရှေ့ကိုတိုးထွက်ပြီးသွားတယ်ကျောင်းကြီးကအော်မင်းလားလို့ရုတ်တရက်မယုံနိုင်အောင်ပြတ်သွားတယ်မြင့်မောင်ကဘာမှမပြောဘဲခေါင်းငုံနေတော့ကျောင်းကြီးကကောင်းပြီမင်းကိုကျောင်းကထုတ်နိုင်ပေမဲ့မင်းရည်ချင်းကိုထောက်ပြီးငါမထုတ်ဘူးဒါပေမဲ့တာဝန်ကိုတိတိယက်ကနဲ့မတိတာကိုအပြစ်ပေးတဲ့သဘောနဲ့တော့မင်းအခု6လဘက်စာမေးပွဲကိုမဖြေရဘူးသွားတော့လို့ပြောတော့မောင်မြတ်မောင်လည်းဘာမှမပြောဘဲထွက်သွားတာပေါ့ဟိုကောင်လေးဆိုတာတခါတည်းခေါင်းတော်မဖော်ကြဘူးကြောက်လွန်းလို့အပြင်ကျတော့စိတ်မကောင်းတဲ့အကြောင်းတွေပြောကြတာပေါ့လေဒီထဲမှာတက်ထွန်းကြီးအသေးဆုံးပေါ့မောင်မြတ်မောင်ကသာဘာပြောတယ်မှတ်တယ်လေဒါတော့ကွာတရားရောက်ဝင်မခံရင်အားလုံးကြောက်ကြီးပါမကြံဒုက္ခမရောက်တော့မှာပဲနမေပြစ်ကြကုန်မှာဆောင်လုံးမဲ့သူတွေနမေပြစ်တော့ဘဲကောင်းမလဲတယောက်ကဝင်ခံလိုက်တော့ပြီးသွားတာပေါ့ကွာငါ့အတွက်ရင်မကြည်ပါဘူးအေးဒါပေမဲ့နောက်တော့စင်ကျင်ကြပေါ့ကွာလို့ပြောတယ်ចောင်းသားတွေလည်းစိတ်မကောင်းဖြစ်ကြတာပေါ့လေဒါပေမဲ့ဘဲနယ်လို့မလဲအဲ့လိုကောင်းထားရထားလဲကိုထွန်းဝေဤစကားအဆုံးတွင်ကိုမြင့်မောင်ဘက်သို့လှည့်ကြည့်လိုက်ရကိုမြင့်မောင်မှာခေါင်းမဖော်တော့ပဲပကံကိုတခါမှမမြင်တွေ့ဘူးသူအလားစူးစိုက်ကြည့်ရှုနေသည်ကိုတွေ့ရလေသည်မျက်နာပေါ်ရှိအေယာမအမာဝေကြီးသည်တဝက်မြထွက်ပေါ်နေတော့လဲထားယခုတစ်ချိန်အကြည့်တွင်လုံးဝမရှိတော့ဘဲအလွန်ချုံးပေါ်ညီညာ၍တည်ကြည်ခံကြသောမျက်နှာပြင်တစ်ခုကိုတွေ့မြင်ရသည်ဟုစိတ်ဝယ်ထင်မှတ်မိသည်ထားမှာကိုမြင့်မောင်အပေါ်တွင်ဂိယုနာများသည်တဖွာဖွာပေါ်ပေါက်လျက်အသင်းတလုံးကြမှတစိမ့်စိမ့်ယိုထွက်နေသည်ဟုမှတ်ထင်ရသည်ဘာလဲရှက်သလားကိုကြောင်မကောင်းပြောရလဲမဟုတ်ဖက်နဲ့ဟုထားနှုတ်မှထွက်သွားရာကိုမြင့်မောင်ကတစုံတရာမဖြေချနိုင်ပြီးကိုထွန်းဝေကအဲ့လိုကြီးပဲထားရအဲ့လိုကြီးပဲဒီကောင်ကဓာရီခက်နေတာပဲကဲကဲသွားပါစီတော့ကွာနှုတ်မော်ရင်သူလည်းပဲရှက်တာနဲ့တင်းနေဦးမယ်ငါပကံလဲသူစိုက်ကြည့်တာနဲ့ပေါက်ထွက်တော့မယ်ဟုရေမောကြီးပြောလိုက်တော့ကြောင့်ထားလဲပြောရုံပဲဟုဆိုကကဲကိုမြင့်မောင်ပြင်လဲထားတော့ထားလို့လဲသွားမယ်နော်ဟုပြောလိုက်သည့်အတွက်ကိုမြင့်မောင်လဲအမြန်ဆုံးထွက်လာခဲ့ရလေသည်တို့ထွက်လာခဲ့တော့လေအိမ်ပေါ်တို့တက်ချင်စိတ်မရှိသေးသည်နဲ့ပန်းချံတဲတို့ပင်ဆင်းလာကစောစောကထိုင်သွားသောတုံးကြီးပေါ်တွင်ထိုင်၍ထမင်းစပွဲ၌ထုံးဝေပြောသွားသောနောက်ကျောင်းမြနှင့်ဆက်ဆက်ပတ်သက်သည့်အကြောင်းများကိုပြန်လည်ထင်မြင်ကစဉ်းစားနေမိသည်ဘယ်များလောက်ကြာသွားသည်မသိခြေတံများကြားရသောကြောင့်လှမ်း၍ကြည့်လိုက်ရညနဲ့အခြားရွယ်သူမိန်းကလေးတယောက်တွဲ၍လျှောက်လာသည်ကိုတွေ့မြင်ရသဖြင့်ရုတ်တရက်ဝမ်းသာသွားမိပြီးမှတယောက်တည်းမဟုတ်ဘဲနှစ်ယောက်ဖြစ်နေခြင်းကိုတတိယကမိမိအဖို့အခွင့်မသာသေးနိုင်သည်ကိုစဉ်းစားမိသည်မိမိဘက်သို့လာလိမ့်မည်လို့ဟုတွေးတောမိ၍နောက်သို့ပင်ပြုဝင်လိုက်မိသည်သို့သောနှုတို့မှာပန်းချုံအခွဲရှိပန်းကုံလေးပေါ်တွင်ဝင်ရောက်ထိုင်လိုက်သဖြင့်အသာပင်ထိုင်နေရလေသည်ထို့နောက်ထား၍သွားမိကြမ်းမိလေသည်သူတို့ဘာတီးတူစကားပြောနေခြင်းကိုတိတိစိတ်နားထောင်သည့်သူတယောက်အဖြစ်သို့ကြားရောက်နေမည်ကိုအလိုမရှိ၍လင်းမြန်စွာထား၍သွားခြင်းမှာကပင်အခက်ခဲတစ်ခုတွေ့လာနေသည်၎င်းမှာတစ်ဖက်မှလှည့်ထွက်သွားရန်လမ်းဟူ၍လုံးဝမရှိဘဲနှူးတို့နေရာမှကပ်၍ဖြတ်ကာနှူးတို့လာရာတစ်ခုတည်းသောလမ်းအတိုင်းထသွားပြီးမှဖြစ်မည်ရှိခြင်းပင်ဖြစ်သည်ဤတွင်များစွာကြံရချက်ကမြည်သူပြုရပါမည်နည်းဟုစဉ်းစားမရဖြစ်နေစဉ်ပင်ကဲပြောစမအောင်လဲ့လဲ့အလန်တကြားထိတ်များထိတ်လို့ဟုနှူးအတန်ကိုကြားလိုက်သောအခါလူသာမဟုတ်စောစောကအလွန်လွန်လှုပ်ရှားအလုံများနေသောအကြောင်းဟူသည်များတို့သည်လည်းတခဏချင်းတကြီးတညာတည်းရက်တန့်ရင်သက်သွားသကဲ့သို့ဖြစ်ကနားကြောများသာလျှင်တနေရာတည်းကွေ၍သွက်လက်စွာအလွတ်လုံနေကြသည့်အလားထက်၍လာမည့်စကားကိုအသင့်ဆောင်နေသည်ကိုတွေ့ရလေသည်ဟာဖြစ်တာပေါ်မပြောနဲ့လက်ထပ်ပြီးတဲ့နေ့နောက်တနေ့ရစပြီးတနေ့ဆိုတနေ့မှလက်လက်ဖြင့်မပြောတော့ဘူးဖြစ်ရပြန်ပြီနို့လူကိုစာရေးတုန်းကချစ်လို့ယူတာဆိုဟုတ်တယ်လေစောစောကတော့ချစ်လို့ယူတာပေါ့ဟိုတုန်းကချစ်တာသာတိတာကိုနောက်တော့ဘာပါလို့တိရတာတော့နောက်တော့စိတ်သဘောထားမကောင်းတာတွေပါတိရလို့ပေါ့ဘာလဲလဲလဲကိုနိုင်လို့မင်းတက်လှုပ်လို့လားအိုးလဲလဲပေါ်တော့ဒီလိုမလုပ်ပါဘူးဤတွင်တူးတယောက်အိမ်တွင်းရေးကိုလွတ်လွတ်လပ်လပ်ပြောနေခြင်းဖြစ်၍မိမိထိုင်နေခြင်းကမသင့်ပြီးထား၍သွားမှဖြစ်မည်ဟုထားများပင်ထားမိသည်သို့တော့နို့
လဲလဲပေါ်မှာမစိုးရင်ဘယ်သူပေါ်မှာစိုးလို့လဲ။အိုးလူတယောက်ပေါ်မှာစိုးလိုက်တာနုရဲ့မပြောပါနဲ့တော့သူခင်ဗျာမျိုးပေါ်မှာတောင်းမှမနေနိုင်ရှာတော့ဘူး။တခါတည်းအရှက်တကွဲအကျိုးနဲ့ဖြစ်ပြီးထွက်ပြေးသွားရတာပဲ။ဟူ၍ကြားလိုက်ရတော့အခါတွင်ကဤလဲလဲဆိုသူမှာအခြားမဟုတ်30တွင်မိမိတွေးခဲ့သောစစ်သည်သမီးလဲလဲဖြစ်လျက်မကောင်းချက်သူမှာကိုဘဆန်ဖြစ်ပြီးလင်မကောင်းချက်ခံရ၍ထွက်ပြေးရသူဆိုသည်မှာကအခြားမဟုတ်ပဲမိမိပင်ဖြစ်နေကြောင်းသိရသည့်အတွက်မလုံနိုင်မရှက်နိုင်မတ်တက်ကြည့်ပင်ရက်လျက်နောက်ထပ်လာမည့်စကားကိုသာနားစွန့်မိလျက်သာဖြစ်နေတော့သည်နို့လဲလဲနဲ့ဘလို့တိုက်ရိုက်ပတ်သက်လို့လဲဒီလူနဲ့ကဘယ်လိုမှပတ်သက်ပါဘူးသူတို့မကောင်းချက်နဲ့အထဲလဲလဲလဲပါမှန်းမသိပါနေတာနောက်မှသိရတော့တာပြီတော့စိတ်လဲဆိုးယူကျုံးမရလဲဖြစ်ရတာပေါ့အဲ့လိုသိရကလေးကတနေ့မှစိတ်မချမ်းသာတာနဲ့နုစီပဲတလားကိုတရင်လာနေမယ်လာနေမယ်နဲ့ဒီနေ့မှထွက်လာဖြစ်တော့တာပဲနို့အခုဒီလာတာမသိဘူးလားဟင့်အင်းတော်ပါမလားကွယ်လဲလဲအိုးတော်တော်မတော်တော်နေပါစေသူတို့ဟိုလူအပေါ်လှုပ်လိုက်တာတော့တော်ရဲ့လားလို့ပြောစမ်းပါဦးနေပါဦးလဲလဲရေနုဟာကိုဘဆန်မဟုတ်ပါဘူးခိုင်အေးပြောစမ်းပါဒေါသကြီးပဲလဲလဲကိုဘယ်သူကပြောလို့သိရတာလဲဘာကိုလဲသူတို့မကောင်းကြံလိုက်တယ်ဆိုတဲ့အကြောင်းကိုလေဩအဲ့ဒီအချိန်လောက်မှပဲလဲလဲတို့စီကိုပြောင်းလာတဲ့ဆီအောင်ကတော်ကပြောလို့သိရတာပေါ့သူကဘာပြုလို့သိရတာလဲအဲ့ဒီအချိန်လောက်မှပြောင်းလာတယ်ဆိုဟုတ်တယ်လေသူတို့လာရတာကလဲလဲလင်တော်မောင်ရဲ့မဟာမေကြီးဆီအောင်ကိုဘဘူးဆိုတာဗုဒ္ဓတွေလုတ်တာကိုစုံစမ်းရအောင်လာတာကိုဒီတော့ဟိုလူနဲ့ဘာလို့ဆိုင်တယ်လဲအမလီဆိုင်တယ်မအများကြီးဆိုင်တာဖြစ်ပုံကအဲ့လူကလူတစ်မျိုးပဲကိုမြင့်မောင်မှာရရွတ်မနေနိုင်တော့ပြီဒူးများတုံလုပ်လျက်မျက်လုံးများရည်ဝေလာပြီလင်ရင်ထဲတွင်တဒိတ်ဒိတ်တဒုံဒုံနဲ့ခုံလွန်းလာတော့ကြောင့်တုံးပေါ်တွင်သာပြန်၍ထိုင်လိုက်ရသည်လဲလဲဤအတန်းသည်သူ့ပေါ်မှာလဲလဲတို့သာအထင်လွဲအမြင်လွဲဖြစ်ကြတာမဟုတ်ဘူးအဲ့ဒီဆရာအောင်ကတော့လဲအကြည့်ကျဲအထင်လွဲအမြင်လွဲဖြစ်ခဲ့ဘူးတာဟုတ်အဲ့ဒီဆရာအောင်ကတော့ပြောပြမှတိရလို့လဲလဲလဲရောပြီးတော့ငိုလိုက်ရတာလေ။သူလည်းယူကျုံမရဖြစ်တာပေါ့လေ။သူတို့ရောက်လာချိန်မှာမှအဲ့လူကထွက်ပြေးသွားရတော့မတွေ့လိုက်ရဘူးပေါ့။ဒီရင်တာပြီးတော့အသေးနာစရာဖြစ်တာပေါ့လေ။ဟုဆက်ရွက်ပြောနေရမှအင်းထားပါဦး။ဒီမမကိစ္စကိုလဲလဲအကြောင်းပြောပါဦး။ဟုရဲ့နှုတ်အတန်ဖြင့်ပြောလိုက်တော့ကြောင့်လဲလဲအတန်မှာပြတ်သွားလေသည်။ထို့နောက်ဆက်လက်ပေါ်ထွက်လာပြီလေ။လဲလဲလားမပြန်တော့ဘူးလေ။နုနဲ့ကျောင်းတော်ကပြောသလိုတသလုံးအတူနေရအောင်အခုလာခဲ့တာမဟုတ်တာပဲကွယ်လဲလဲရလဲဒီလိုလှုပ်လို့ဘယ်ဖြစ်မလဲကိုလင်ကိုသားကိုဟုတ်ပါတယ်အဲ့ဒီဆရာအောင်ကလည်းဒီလိုပဲဖြောင်းပြလို့လဲလဲကစိတ်ပေါက်ပေါက်ရှိရနဲ့ကဲကဲလဲလဲသာပြောတယ်အမကြီးကတော့စိတ်ထက်ကတကယ်ပြတ်နိုင်လို့လားလို့မေးလိုက်တော့ဘယ်ပြတ်နိုင်မလဲညီမလေးရဲ့ဒီလောက်မွန်မြတ်တဲ့သူတော်ကောင်းကြီးတယောက်လုံးကိုဘယ်ပြတ်နိုင်မလဲဒါပေမဲ့ကို့မှာနှစ်မိပြီဆိုတော့ကို့လင်ကို့အသားပေါ်ဝတ်တရားမပြည့်စေချင်ဘူးဟဲ့အေးလေအဲ့ဒါဟုတ်သားပဲလဲလဲဟာသူ့စိတ်ကသာရလားလဲလဲတို့တော့မရဘူးချက်ချင်းဖေဖေကိုကွာပေးဖို့ပြောတာဖေဖေတို့ကလည်းကွာမပေးဘူးဒါနဲ့လဲလဲလည်းအလက်ချောင်းနေတာဒီနေ့မှအဲ့ဒီဆီအောင်ဂရောစီကိုနှုတ်ဆက်ရအောင်တောင်းအောင်ပဲဆိုပြီးဒီကိုတန်းလာခဲ့တာပဲဟုတ်သေးပါဘူးကွာလဲလဲလုံးပုံကဘာလဲလက်ခံမထားချင်းလို့လားဒီလိုဆိုရင်အလိုအလိုဒါလေးတွေကအခုတက်ထိရှိသေးတကူကြည်စမ်းလင်းတရားလုံးရနေတာတောင်ကျောင်းတော့ကစိတ်တော်ပါဒီလင်းကြောင့်ထဲ့မပြောနဲ့လှုပ်လိုက်ပါကလားလှုပ်တယ်လေလှုပ်တယ်နေပါအောင်လဲလဲဒီလောက်လဲဒေါသမကြီးပါနဲ့ဦးကျင်နာများလဲမေးစမ်းပြရစီဦးလဲလဲလဲငြိမ်သွားလေလဲလဲမှာငြိမ်သွားတော့လဲကိုမြင့်မောင်ကငြိမ်မနေငြိမ်မနေပြီလဲအတန်ထွေမဖြစ်အတန်သာမထွက်တော့လဲချွေးများကဒီဒီဒီယူကြလျက်ရှိသည်ကဲဟိုလူကြောင့်ပြောစမ်းပါဦးအမလီသူတော်ကောင်းပါသူတော်ကောင်းပါနုရသူတော်ကောင်းပါတဲဆူလာပါလားဟဲ့နောက်မနေပါနဲ့နုရတကယ်ကိုပြောတာလဲလဲတော့ဒီလိုလူမျိုးတခါအမှမတွေ့ဘူးပါဘူးတွေ့ရတော့ကတော့လေခွေးလောက်မှမကောင်းအောင်သူ့ပေါ်မှာဝိုင်းမြည်ကြံကြတဲ့အထဲပါမမ်းမသိပါနေရပါတယ်အင်းစိုးစမ်းပါဦးဒီလိုကဘယ်လိုလူလဲသူကပါလဲသူလားသူလည်းဆရာဝန်ပဲလူကတော့လေပြောမနေပါနဲ့နုရသိပြီချောတယ်လားဩဒါကြောင့်ကိုဟေ့
ဆိုအောင်နားထောင်စမ်းပါအောင်ကွနူးပါလေဘာလဲချောချောင်းလှချောင်းတမုတ်ကိုမင်းကြီးဖြော်ပြီးတော့ချစ်တာတွေအေးနေဒီလိုဆိုရင်မပြောတော့ကိုမြင့်မသည်လက်လက်နှက်ခမ်းဆူနေလိမ့်မည်ဟု၍တွေးတော်မှန်းဆကြည့်မိသည်သို့တော့သူတစ်ပါးအရေးထက်မိမိအရေးမှာတစ်ချိန်ထက်တစ်ချိန်အရေးကြီးလာသည်ကိုတွေးရသည်အကယ်၍မိမိသာယခုထိုင်နေရာမြေကြီးအောက်သို့ရောက်ရှိနေကဤစကားကိုဆုံးသည့်အထိသာမဟုတ်စကားပြောသူနှစ်ဦးမိမိရင်ဘတ်ပေါ်ကကြော်နှင်းဖြတ်တန့်၍ပျောက်ွယ်သွားသည့်အထိပင်ငြိမ်သက်စွာနေနိုင်မည်ဖြစ်တော်လဲယခုမှမိမိလည်းမသေးသေးဖြစ်နေရကဤချံကြီးအပြင်သို့မြေသို့ထွက်ရပါမည်ကိုကြံစီမရဖြစ်နေသည်သို့သောထွက်လမ်းမှာဆိုခဲ့ပြီးသည့်အတိုင်းတလမ်းထဲသာရှိရကစောစောကပင်ထွက်သွားရန်မဖြစ်နိုင်ရှိခဲ့လျင်ယခုအချိန်ဤကြမှထွက်ရမှာตาล้วยเป็นไม่ผิดไหนเลยสิแกเปาะว่าเปาะว่านุไม่น่าดอกบ่ก้องๆหน้าท้องซะมานุเยดีมาหลูเพิ่นบะลูเนียมแม่ไม่ติอูเอลีเปาะบ่าหลูเปาะนี่บ่าบ่ไม่น่าดอกบ่าหลูว่าတော့ตะแกตูรอก้องแม่ทินเดน่าตาหมอบุเนาะตะคุเปาะจินหลูอะเทนนี่ไม่เปาะเป้เนตะแกอึดกูเว้ยเปาะซะมาอูหลูว่ายกก็တော့ยกช่อผิดแกบู้มาเบ้ดาใบแม้လူစင်တော့မမိရှာဘူးဟင်ဘာဖြစ်လို့လဲဘယ်လိုမမိတာလဲဘယ်လိုလဲဆိုခြေကခြေတပေါင်းချိုးကြီးမျက်နှာလည်းအေးရမလဲလဲမှာတတိမထားမိလိုက်တော့လဲနူဤလက်တစ်ဖက်ရုတ်တရက်ရင်ပတ်စီသူရောက်သွားကကိုမလည်းအတန်ငယ်နောက်သူရိုင်းသွားလေသည်မျက်လုံးများမှာစောစောအကဲ့သို့ကြည်လင်ခြင်းမရှိတော့ဘဲထိန်နေသောလအယောင်တွင်မြူများဆိုင်းဝင်နေသည့်ပမာမသိမကွယ်ဖြစ်နေလေသည်အမားရကြီးနဲ့လူတွေကမြင်ရရင်သူလော်လေလို့ရခဲ့တာလို့ထင်ကြမယ်အမှန်တော့မဟုတ်ဘူးဘယ်သူမှမလုပ်ရဲတာကိုလုပ်ခဲ့လို့ဖြစ်သွားရတာမိလောင်နေတဲ့လူမမာတယောက်ကိုအတင်းဝင်ခဲ့ပြီးပြန်ထွက်လာမှလူမမာကိုလက်လွဲလို့လည်းပြီးရောသူ့ဘော်ကိုတန်ကြီးတတိုင်ကလဲကြပြီးတခါတည်းမိတဲ့ကြသွားတယ်မျက်နှာမှာအောက်ကတံပြားကြီးဆိုလားရှပြီးတော့ဒဏ်ရသွားတာပဲရှိတော့ကလည်းတခါတည်းအခုလိုဖြစ်သွားတာပဲအဲ့ဒါနဲ့စေုံပို့မယ်လို့တော့မပို့ပါနဲ့တဲ့လူနာတွေကပို့ပါစေုံမှာအခုလိုယောဂဗျဖြစ်နေခြင်းမျိုးမှာဆိုရင်တနေရာဆိုလဲမနှဲပါဘူးသူ့အတွက်တော့နေပါစေတဲ့နုသည်အသက်ရှူကြက်တဲ့ကြက်ရွေလာသည်ဟုထင်ရလေသည်စကားပြောနေသူမှာလဲလဲဖြစ်တော်လဲ6ရွေလာတော့အာနဲ့လဲเจ้าမှာမိမိအာနဲ့လဲเจ้าဖြစ်နေသည်ကိုတွေ့ရသည်ညသည်ပေါ်ရှိတခုသောတောင်ခန်းစီသို့လှမ်း၍ကြီးလိုက်လေသည်ထို့နောက်မျက်နာကိုလဲလဲစီသို့ပြန်၍လှဲ့လိုက်သည်အင်းဒီလိုလူဆိုရင်အထင်မှားကြမှာပဲလူလည်းအထင်မှားမိဟုအနိုင်နိုင်စူးစမ်း၍ကြားဝင်ပြောလိုက်ရာလဲလဲမှာအကြောင်းကိုမသိချသေးရကရိုးရိုးပင်အောင့်မိ၍ညကတော့မှားခြင်းမှမှားမှာပေါ့ကြောင်းကလေးကကိုယ်စိတ်တိုင်းကျဖြစ်မဲ့ယောက်ျားကိုအကဲခတ်ပြီးစောင့်ကြည့်လာလိုက်တာအခုတောင်မတွေ့ရသေးဘူးဆိုတော့တော်တော်ကဲခတ်ကောင်းလို့သာပေါ့လဲလဲတို့အကြောင်းစက်ပြောပြစီဦးအဲ့ဒီလူရဲ့အကြောင်းတွေတော့ဆော့ဆော့ပြောတဲ့ဆရာအောင်ကတော်စီကကြားခဲ့ရတာဦးအဲ့ဒီကလည်းအခုယောက်ျားနဲ့အဲ့ဒီလူနှစ်ယောက်တယောက်ယောက်ရွေးယူဖို့ဖြစ်နေတုန်းအဲ့ဒီလူကလည်းရစ်တော်တော်ကြာကြာပဲပေါ်မလာဖြစ်နေတော့အထင်မှားပြီးဟိုတယောက်ကိုယူလိုက်တာပေါ့အထင်မှားပုံကယောဂဗျာတွေအကြီးအကျယ်ဖြစ်နေတုန်းကိုတမနဲ့အေးကလေးအိတ်နေတာတွေးရတာကအစဒီလူတဲပေါ့နိုင်ပါကလားလို့အထင်လွဲတာပဲတဲ့အမှန်ကတော့ဒီလူကသွေးလိုက်တဲ့သူထက်အလုလောရလို့မောပြီးတော့ခဏလေးအိတ်နေမိတာကိုပြီးသူတို့ဟာကနှစ်ယောက်အတူတူသူ့စီသွားပြီးလဲရမယ်တယောက်ယောက်မြက်ွယ်မှာကို့ဘက်ပါမဆွဲဆန့်ရဘူးဆိုပြီးစီကန်းတော်တော်ကြက်တယ်သူ့အဖေကြီးကထားခဲ့တယ်အဲ့ဒါအခုရနေတဲ့လူကသစ္စာဖောက်တယ်ပြီးကိုပဲမပါပေါင်ဆွဲတယ်ဟိုလူကတော့လူမရောက်ပေမဲ့စာမရေးရဘူးဆိုလို့ရေးမပြောဘူးစီကန်းကိုတိတ်ပြီးတော့ရိုသေးတာကိုဒါတွေလဲနောက်မှသိရတာပေါ့လေအဲယူလိုက်တဲ့လူကလဲသူ့တငယ်ချင်းရဲ့ညီမလေးကိုကိုတိုင်မတတ်ပေမဲ့တတ်တယ်လို့တာဝန်လင်းဟင်းနေတဲ့သူဖြစ်လေတော့ဒါတွေနောက်မှသိရလေလေစိတ်မချမ်းသာလေလေဖြစ်ပြီးအခုတက်ထိအဲ့ဒီလူကိုမျောနေတော့မယ်သူ့ယောက်ျားကတော့ဒါတွေသိဖို့မရဘူးเออเล่ๆผู้ตะคู่ก้าวตัวราก30โกตรุลาส่งซ้ําย่าได้อหมู่ก็ฉะชิ้นเป้ปี้ตั้วลุ
ဆိုင်ရာကိုစာတင်လဲတင်လိုက်ရောဟိုလူကဒီနေ့မနေ့ပြန်အမြန်ဆုံးဘိတ်မှာအရေးကြီးလို့လိုက်သွားမယ်ဆိုတာနဲ့အခုဘိတ်ကိုသွားမယ်ပြင်ဆင်နေကြတော့မှလဲလဲလဲသွားနှုတ်ဆက်ချေဦးမယ်လို့အိမ်ကိုပြောပြီးဒီကိုလက်လာခဲ့တာလဲလဲသည်စောစောကလူ၏စကားအနှောက်ရှက်ကိုအများဆုံးခံယူခဲ့ရတော့လဲယခုငြိမ်မဲ့ငြိမ်ပြန်ရ၌အင်းမလနိုင်သည့်အခါအာမလို့အာမရရှိလာသည့်အတိုင်းဟဲ့နုကိုပြောတာကြားရဲ့လားဟုနု၏ကိုကလေးကိုကင်လှုပ်ကမေးလိုက်လေသည်ကြားပါတယ်အကုန်ကြားကဲဒီမှာအေးလာပြီတက်ကြဆိုရဲ့မနေ့ပြန်ကြားတော့ရင်ဝမ်းသာစရာတွေ့ရင်လည်းတွေ့ရမှာပဲဟုပြောပြောဆွဆွထားလိုက်တော့ကြောင့်လဲလဲလဲနု၏အခါလေးကိုလက်တစ်ဖက်ဖြင့်ဖက်လိုက်ကဘာများလဲနုကကိုကိုလင်ဘူးမိလာတယ်ဆိုပြီးဖြေးပြောနေတာလားဟုပြောတဲ့ကြားပြီးနောက်နှစ်ယောက်သားဖြင်းညင်းစွာလာရလမ်းကလေးအတိုင်းထွက်လာကြသည်ကိုမြင်လိုက်ရတော့အခါကိုမြင့်မောင်မှာတနည်းအားဖြင့်စိတ်သက်သာရာရာသွားလေတနည်းအားဖြင့်ကြီးစွာစိတ်မကောင်းဖြစ်ရပြန်လေသည်ကြားရချက်တို့မှာမသက်သာပေါ်ရာကြီးဖြစ်ရတွင်ဤအိမ်၌ဆက်လက်၍နေချေကရှေ့ဖို့၌များစွာခက်ကွန်ပွဲရာသာရှိတော်မည်အဖြစ်ကိုစဉ်းစားမိကညာရင်းချင်းထွက်ပြေးဖို့ဆုံးဖြတ်လိုက်ရလေတော်သည်အကယ်၍မိမိအားဤမင်းကလေးနှစ်ယောက်သာယခုနေရာ၌ဖြစ်စီယခုညာရင်းချင်းဖြစ်စီတွေ့မြင်ကြချေကမဖက်ယုံတမဲအိန္ဒြေကြီးစွာဆဲလျက်ငိုရတောင်းပန်ကြမည်အေကံဖြစ်ရာဤဖြစ်မျိုးကိုမမြင်လိုမမြင်ဝော့တို့ဖြစ်ရာကပြေးမှပင်တော်တော်မည်ပြေးလျင်မိမိအိမ်ပေါ်တက်နေပြီမဖြစ်ယခုနေရာမှယခုအတိုင်းယခုပင်ပြေးမှဖြစ်တော်မည်ဟုဆုံးဖြတ်လိုက်ကတပင်ရိတ်များအောင်မှတဖြည်းဖြည်းခူ၍ထွက်လာပြေးလျင်ခြံပောက်ဝအပြင်သို့အရောက်တွင်ကြိုင်းညက်ကလေးနှင့်ခြေထောက်တစ်ဖက်မှသွန်းနိုင်သမျှခွန်အားတို့ကိုတအားဆိုက်၍အသုံးပြုရင်းအမြန်ဆိုင်နှင်ထွက်ခွာသွားရလေတည်းနောက်တနေ့နဲ့တွင်ကိုမြင့်မောင်ကိုပထမဆုံးရှာမတွေ့သူမှာအပါလေးပင်ဖြစ်ရာထို့သောရှာမတွေ့သဖြင့်အပါလေးတွင်ယက်တီရမရတောင်ချိုင်ဆိုင်နေရသည့်အဖြစ်ကိုပထမဆုံးမြင်တွေ့သိရှိရသူမှာနှုပင်ဖြစ်သည်ထို့အချိန်တွင်တခါတည်း၌တူအိတ်နေသောလဲလဲပင်လည်းမနှိုးသေးရညက3နာရီခွဲ4နာရီခန့်တွင်မှပွဲကပြန်လာကြသောကိုထွန်းဝေနှင့်ထားတို့မှလို့ဖို့ရန်တာ၍ပင်ဝေးသေးလေသည်လူပင်လည်းအပါလေးသာတေပြေးရှင်ပြေးဝင်ရောက်လာလျက်ဒေါ်လေးဒေါ်လေးလေးရှိတော်ဘူးရှိတော်ဘူးဟုထိတ်လန့်တကြားမပြောခဲ့လျက်ယခုကဲ့သို့စောစောစီစီတီးပွေရာမရှိယခုတော့အပါလေးမှာသူတို့ပြောကြုံမျှမကသေးဒေါ်လေးလိုက်ကြည့်ပါဦးလေးအခန်းကိုဟုပြောဆိုကာအရေးတကြီးဆွဲခေါ်နေသဖြင့်ကြပြခရာထိတ်လန့်တကြားဖြစ်ကလိုက်ပါကြည့်ရှုမိသည်သူ့ရာခင်းမှာညကအိတ်ဆက်သွားပုံမရညာဦးကသူထမင်းစားနေခိုက်မိမိကိုယ်တိုင်ဝင်ရောက်ဖြန့်ပေးခဲ့သည့်အတိုင်းခြေရလက်ရမပြတ်ဖြစ်နေသည်ကိုတွေ့ရသည့်အတွက်သာလေအပါလေးပြောသည့်အတိုင်းပင်ပြေးပြီဟုစောစောစီစီယူဆနိုင်ခဲ့ခြင်းဖြစ်သည်သို့သောထိုမြောက်တော့အထောက်အထားဖြင့်ပြေးပြီဟုထင်မှတ်ရတော့မည်လောစောစောစီစီထကကိုယ့်အရာကိုဖြန့်ပြီးမှလမ်းလျှောက်ထွက်သွားခြင်းမဖြစ်နိုင်ပြီလောထွက်သွားရင်သူ့ပစ္စည်းများကိုအကုန်မဟုတ်စေကမူအ ਨੇ ချင်းမြဖြစ်စီယူသွားမိတာဖြစ်ရာယခုတော့ဘာတခုမှမယူပတ်စံထဲသည့်တေအိပ်ပင်လျင်ခေါင်းအောက်၌ရှိမြဲရှိနေသည်ဖြစ်၍ထွက်သွားသည်ဟုယူဆ၍မဖြစ်နိုင်သည်ကိုတွေ့ရမှများစွာစိတ်အီး၍သွားတော်သည်အပါလေးအားလဲချော့မော့ပြောဆိုကာဦးလေးပြန်လာကိုပန်းချန်ထဲမှပင်စောင့်နေရန်ပြောထုတ်လိုက်ရလေသည်ထမသွားသည်သည့်အရေးလက္ခဏာများကိုတွေ့ရမှပင်ထွက်သွားခဲ့သောဟူသောအတွေ့သည်မစီမဆိုင်ပဲလျက်ထမနာပေါ်ထွက်လာသည်ကိုတွေ့ရသဖြင့်တခါတည်းအမှန်ကိုသိရအောင်မြည်သူပြုရပါမည်နည်းဟူ၍ကြံစီစဉ်းစားရာတခဏမျှကြာသောအခါအကြံပေါ်လာလေသည်ဤတွင်ထိုနေရာ၌ရက်မနေနိုင်တော့ဘဲအောက်သို့မပြေးုံတမဲအမြန်တုတ်ချေတင်ကဆင်းလာခဲ့လျက်နနက်ကအိမ်တကားများကိုပထမအဆုံးမည်သူဖွင့်သည်နည်းဟု၍အစေကများထံစုံစမ်းရာဖွင့်သူမှာတငယ်လေးတယောက်ဖြစ်သည်ကိုတွေ့ရလေသည်၎င်းအားတကမာကြီးပွင့်နေသည်ကိုမတွေ့ရသလိုဟုမေးရာအားလုံးပင်အတွင်းကပိတ်ထားကြောင်းပြောပြသဖြင့်ရုတ်တရက်စိုးရိမ်ကြီးဖြစ်သွားပြီလျင်ဖွင့်ပြီးတော့ကဘယ်သူများအပြင်ထွက်သွားတာမြင်တယ်လဲဟုမေးရလေသည်မမြင်မောင်းမမလေးကျွန်တော်ဒီအဝါနာမှာပဲလှုပ်ရှားရှိရလှုပ်နေတာတကားပွင့်ပြီးကလေးကပထမဆုံးထွက်လာတာဟာအပါလေးတယောက်ပါပဲအခါတိုင်းဆိုရင်ဟိုဧည့်သည်နဲ့အတူတူထွက်လာတာ
အခုတော့အပါလေးတယောက်တည်းထွက်လာလို့တောင်းမှအပါလေးမင်းဦးလေးကိုဒီနေ့မနှိုးခဲ့ဘူးလားလို့ပြည်သေးတယ်။ဆက်၍ပြောသောစကားတို့ကိုမကြားရကြားရအောင်နားထောင်နေရမလို့ဧကန်ညကပင်အများမပိတ်ဆို့မီထွက်သွားခြင်းဖြစ်ရမည်ဟုတွေ့ယူရလေသည်။ရုတ်တရက်ကြီးစွာစိတ်မကောင်းခြင်းဖြစ်ရာဒုနေရာ၌မနေနိုင်တော့ဘဲနေရာထမင်းစားကန်းတဲ့သို့ဝင်၍ထိုင်လိုက်ရပြီလေ။သွားပြီ။သွားပြီ။သူပြောတဲ့အတိုင်းသွားပြီ။ဟုနှုတ်မှထွက်မိသည့်တိုင်အောင်တခွန်ချင်းမြည်တမ်းမိလေသည်။ဒီအထက်၌တလိုက်လိုက်တဖို့ဖို့ဖြစ်ရကရှိုက်ငိုခြင်းလူမတက်ဖြစ်လာသည့်အတွက်အနံ့တိုင်းချုပ်တီးထားရသည်။မြည်သူအတွက်ဤမြလောက်စိတ်တွင်ထိခိုက်ရသည်ကိုမသိ။အပါလေးတွင်အဖော်တယောက်ကင်းမဲ့သွားလေ၍လော။ဒုတိမဟုတ်လဲလဲအတွက်ပင်ငဲ၍လော။ဒုတိမဟုတ်မူ၍မိမိပင်အတိနောက်ကြရကသူအားထိုက်သည့်အားလျော်စွာမပြုစုလိုက်ရသည့်အတွက်ကြောင့်ပင်ဖြစ်ရလေသလော။စဉ်းစား၍မရဖြစ်နေသည်။ထော်ချို့ထော်ချို့နှင့်ဒုက္ခကြီးစွာသွားနေရရှာသည့်တဒံကိုမြင်ရောင်ကမိမိသည်လင်ပင်သူရှိရာသို့ရုတ်ချီသွားရောက်၍သူအားအီအင်ကြီး၌တသက်ပတ်လုံးနေရန်ပြန်လဲဖက်တွဲခေါ်ဆောင်လာလျက်သူသည်လင်လည်းမိမိရှိရာသို့ယခုချက်ချင်းရောက်လာကမိမိတောင်းပန်ဝင်ချခြင်းကိုနားထောင်ရင်းလက်ကလေးဖြင့်ကြောကိုပတ်သက်နေစေခြင်းလှသည့်အလျောက်ပြေတလျှောက်ရှိစံတော်ဖရာအမှုထားသည့်ဖရာရှင်ကိုတော်မြတ်ကြီးများဖရာတပည့်တော်မှအလိုကိုတနာသဖြင့်ပြည့်စည်တော်မူပါဖရာဟု၍လက်ဥကလေးပင်ချီမိကစွတောင်းနေမိသည်ဒုခိုက်လဲလဲလဲနိုးလာလျက်မိမိရှိရာစီသို့လာနေသည့်အတွက်မျက်နာကိုအမြန်ဆုံးပြင်လိုက်ရလေတော့သည်သို့တော်လဲလဲကနှုတ်ဤမကြည်ရှင်သောမျက်နာကိုကောင်းစွာကဲခတ်မိသည်ဟေးဆော့ဆော့စီစီဘာဖြစ်နေရလဲဟုပြုံးပြုံးရရနဲ့ပခုံးကိုပုတ်ကာမေးလိုက်သည်လဲလဲနှုတ်သတင်းစိုးတစ်ခုလဲလဲကိုဆော့ဆီစီပြေးရမယ်ထင်တယ်ညာပန်းချန်တဲ့ကတလာကာနီနှုတ်ပြောတယ်မဟုတ်လားနေဖန်ကြရင်တော့ဝမ်တာဆရာတွေ့ရမယ်တွေ့ရမှာပဲဆိုရလီအခုတော့သတင်းကောင်းမဟုတ်ဘူးသတင်းစုဘာများလဲနုရဲ့လဲလဲထိတ်လိုက်တာထိတ်တော့ထိတ်သူလေးသူညကထွက်သွားပြီဘယ်သူလဲနုရဲ့ရှင်းရှင်းပြောစမအောင်လဲလဲပြောတဲ့ကိုမြင့်မောင်လေးဘာကိုမြင့်မောင်လားသူဒီကိုရောက်နေလို့လားဟုတ်တယ်အခုတော့မရှိတော့ဘူးဟင်နုလူစောစောကဘာဖြစ်လို့မပြောတာလဲဟုလက်လက်ကတိချင်စောထက်အပြစ်တင်လို့စောဖြင့်ပြောသည့်အတွက်နှုလဲမျက်နှာကိုအောက်သို့ချကနှုကိုစိတ်ဆိုးရင်လည်းခံရမှာပဲနှုလဲစဉ်းစားကျင်သေးလို့ဘာကိုစဉ်းစားကျင်တာလဲအိုးလက်လက်ကိုပြောရင်ကောင်းမလားမကောင်းဘူးလားဆိုတာပေါ့ဟုတူတူနဲ့ပြည့်အောင်ပြောလိုက်မှပင်လက်လက်မှာတာရဲပင်စိတ်ထိခိုက်သွားတဲ့ကဲ့သို့ဩနှုကဒီလိုသဘောထားတဲ့ကိုလဲလဲရတော့အိုးမပြောချင်ပါဘူးလေဟုတ်အချားကလက်ထိုင်တလုံးတွင်ထိုင်လိုက်ကချုံပွဲချငိုယိုလေတော့သည်နှုလဲလဲလဲ၏ပခုံးလေးကိုအตาရာကင်ကမဟုတ်ဘူးလဲလဲရေနှုကိုစိတ်ဆိုးရင်လည်းခံရမှာပဲနှုညကပြောပြတဲ့အတိုင်အောင်သူ့ကိုဘယ်လိုလုပ်ပြီးတော့တွေ့မလဲထွက်သွားတာကနှုတို့ပန်းချန်တဲ့ရတက်မလာခင်ကတည်းကပဲပြီးလဲလဲကိစ္စလည်းမမထားတော့ကိုကြီးတို့နဲ့တိုင်မီအောင်မကောင်းပါဦး။ဒါကြောင့်နှုလဲစိုင်းနေမိတာပါ။ဟုတ်ရဲ့အလွန်ကြေကွဲသောအတန်ဖြင့်ပြောပြမှလဲလဲလဲလွဲပြန်ပြီ။လွဲပြန်ပြီဟုညီးကရှက်ရုံမျှရှက်ရံများစွာကြိုးစားမြို့တက်ရရှာလေသည်။ထိုခိုက်အပါလေးရောက်လာကဥလိလဲရှိဘူးလားယင်။ဥလိလဲရှိဘူး။ဥလိခေါ်ပေး။ဟင်းခေါ်ပေးရမယ်။ဟုတ်အတန်ကိုဟဲ့အော်၍ငိုကြွေးနေသောကြောင့်ကိုထွန်းဝေနဲ့ထားတော့လဲလမ်းနှိုးပြလေပြာကြီးပြာရာဆင်းလာချလျက်အကြောင်းကိုမေးရနူလဲနနဲ့ကသိရှိရသမျှကိုအတန်မှန်ထားပြီးပြောနိုင်ရန်အနန္တန်ကြိုးစားပြောကြရလေတော့သည်ဤတွင်ကိုထွန်းဝေရောထားပါရော၍ကြီးစွာစိတ်မကောင်းဖြစ်ရပြန်ပြီလင်ညကကိုပြောလိုက်တာနဲ့ရှစ်ပြီတော့ပြေးပြီထင်တယ်ဒုက္ခပါပဲကိုမြင့်မောင်ရာဒုက္ခပါပဲကဲဒီလိုနဲ့ပြည်သေးဘူးဟေးဘုံညာကားထုတ်ခန့်လဲစမ်းဘုရားယုံတို့တဲမော့စိတ်တို့သွားပြီးတော့စုံစားအောင်မယ်ဟုကိုထွန်းဝေကပြောရင်အဝက်စားလဲရန်အိမ်ပေါ်တို့အပြေးလွာတက်သွားသည်ပတ်ဆိုင်ကြီးလည်းယူမသွားဘူးမမထားရဲ့သူဘာနဲ့အများသွားမလဲပတ်ဆိုင်ယူမသွားဘူးလားဒါဖြင့်ပြေတဝိုက်မှာပဲရှိဦးမယ်ထင်တယ်ကဲဘုန်းကြီးတို့ကလူစုခွဲပြီးတော့တောင်မော်တို့ဘဲတို့လှောက်ခိုင်းရှာမှာပဲငါပြောတာပဲညာကသမင်းစားတော့ကညီအကိုကိုမနောက်ပါနဲ့လို့
အပါလေးသည်ဤသို့လူကြီးများပြာခတ်နေလေလေပြင်းထန်ကြဲလောင်စွာငိုလေလေဖြစ်ရာဟဲ့ဒီမှာမမြင်ဘူးလားလိုက်ခုံမဲ့လုံနေတာတိတ်ရိုက်လိုက်ရမလားဟုအင်းမြလောက်ငေါငေါငန်းငန်းမထန်စဘူးမမှန်စဘူးထန်လိုက်မှန်လိုက်မှပဲအပါလေးလည်းအတန်ကိုအုတ်ခါတရှုပ်ရှုပ်ငိုယုံလေတော့သည်ကွန်ထိုးဝေဖိုးညံစားသောသူများသည်လူစုခွဲ၏လိုက်ရှာရန်အသီးသီးထွက်သွားကြလေသည်၎င်းတို့နှင့်ကွန်ထိုးဝေမှာပထမဆုံးပြန်လာသူဖြစ်ရာတမောစိတ်တွင်၎င်းဘူတာယုံတွင်၎င်းသူဟာမြင်တွေ့လိုက်သူဟု၍တို့တယောက်မျှမရှိသူကိုမြင်လေလဲမြည်သူမဆိုမမှတ်မိပဲရှီအုံးမည်မဟုတ်ပဲမိရထာလက်နဲ့တင်းမောလက်မှမတော်ဟု၍ပင်ယူဆလျက်ရှိကြောင်းဖုန်ညံလူစုအလာကိုသာစောင့်ဖို့ရှိတော့ကြောင်းပြောပြရင်ခက်တကွာတိတ်ခက်တာပဲဒီကောင်တော့ခက်ပါသေးတယ်ဟုတညင်းကြီးတညင်းညူလုံနေလေသည်သို့တော့မြည်သူကားမျှတယောက်ကိုတယောက်အာမပိနိုင်ရှိနေသည်အပါလေးမှာနှူးရင်ခွင်တွင်တစုံတရာမပြောဘဲမြည်ရှမ်းသောမျက်လုံးများဖြင့်ပေကလပ်ပေကလပ်ကြည့်နေရှာသည်နှူးနှင့်လဲလဲလဲအိမ်တွေကိုအနိုင်နိုင်ဆဲနေရသည်ထားမှမူကားအငြိမ်နေနိုင်ထိုမှအီမလူးလာရှောင်းရင်ရှင်းကြောင့်တီလာရှင်းကြောင့်ဟူ၍လဲပြောနိုင်တော်လေသည်ကိုထုံးဝင်လဲအေးကွာပြောတော့ပြောတော့ဟုဆိုကားခေါင်းကြီးကိုငိုက်ဆိုင်ချလျက်မှိုင်တွေ၍နေသည်တန်ကြတော့အခါကဲမိုင်နေလို့မပြီးသေးဘူးအလုပ်သွားဖို့အချိန်ကျပြီဟုထားကပြောတဲ့ဖြင့်ကွာသွားတော့မသွားချင်တော့ဘူးဖိုးညံတို့စီကတခုခုသတင်းကြရင်ဈေးဝင်ကိုအမြန်ဆုံးလွှတ်လိုက်စမ်းကွာဟုပြောပြောဆိုဆိုထားပြီးလေအပါလေးထန်သွားလေကဲငါသားကြီးမင်းဦးလေးကိုလိုက်ခေါ်နေပြီတွေ့မှာပေါ့ကွာဟုတ်လားငုံမနေနဲ့နော်ဟုပြောဆိုချော့မော့ထွက်ခွာသွားသည်နူလဲလဲလဲညာကပြောပြသမျှအကြောင်းကိုထားအားပြန်လည်ပြောပြရာဤတွင်မှကိုပြင်းမောင်၏သဘောထားကြီးခြင်းနှင့်အတူကံမကောင်းအကြောင်းမလားဖြစ်ခြင်းတို့ကိုထင်ထင်လင်းလင်းသိရတော့ကများစွာပုံမူယူကျုံမရဖြစ်ရတော့သည်ညာ၁၇နှစ်ထိုးသောအခါကိုထုံးဝေပြန်ရောက်လာလေသည်အိမ်ထဲသို့မဝင်ရသေးမီဟေးဘာဖြစ်လို့ဆေးကိုမလွတ်လိုက်တာလဲကွကို့မှာဖြစ်တော့စောင့်လိုက်ရတာဟုစီး၍အပြစ်တင်လိုက်ရာဘာမှမသိရသေးဘူးရှင်ဘုန်းညံတို့လည်းတွားကြတော့မယ်ဟုပြောမှာအဲဒုက္ခပဲဒုက္ခဆက်ပဲထို့သူညဉ့်ညူကတမင်းစားကန်းတဲ့သူဝင်လာ၍တမင်းစားရန်ပြင်ဆင်ကြသည်ထားလဲလက်လက်နဲ့နှူးတို့ထံမှသူအကြောင်းကြားသည်များကိုကိုထွန်းဝေအားပြန်ပြောပြရာကိုထွန်းဝေလည်းလက်လက်အားစူးစိုက်ကြည့်ရှုကဟုတ်လားအခုပြောတဲ့အတိုင်းအကုန်မှန်မဲလားဟုမေး၍လက်လက်လဲမှန်ပါပဲရှင်ကျွန်မပြောတာတောင်နည်းချင်နည်းနေပါလေဦးမေအဲ့ဒါကြောင့်ကျမလည်းယူကျုံမရဖြစ်ရလို့ကျမယောက်ျားနဲ့စကားများပြီးနုစီကိုထွက်ပြစ်လာခဲ့ရတာပေါ့ဟုပြောပြလေသည်ကိုထုံးမီလည်းအတန်ကြာစဉ်းစားကအဲအံ့တော့မအံ့ဩပါဘူးကွာသူဒါတွေလုပ်တာကိုမလုပ်ရင်သာအံ့ဩရမလို့ဖြစ်နေတယ်ဒါပေမဲ့ကိုလုပ်တာကိုမပြောလို့ကိုခတ်နေတာကျောင်းတော်ကလည်းအကျဉ်းချင်းပြက်ဖူးလာပြီဒါပေမဲ့လည်းအမှတ်မထားဘူးသူပြောမှဖြင့်အိုးကွာလူတွေသူ့စိတ်ထဲကြိုက်တယ်လို့ထင်ကြပါစေကိုကအမှုပုံမှန်ပြီးတာပဲတဲ့အဲ့ဒါဟာသူ့ကိုဘလောက်ဒုက္ခပေးတယ်ဆိုတာလဲသိသားပဲဒါပေမဲ့မမှတ်ဘူးသူကြောင်တီးတဲ့သူလူတွေကြားထဲကြတော့လဲကြည့်လေကြာကြာမနေဘူးတိတ်ခက်တာပဲဒါပေမဲ့ဒီကလဲလဲအတွက်တော့နုနဲ့ပတ်သက်ပြီးအကိုကြီးလိုမျိုးပြောရအောင်မယ်လဲလဲယောက်ျားနဲ့မပေါင်းကျင်လူကောလဲလဲမှာဘလို့ထူးခြားသွားအောင်ပါလဲကိုမမိမသားဆိုတော့စိတ်လိုက်မှန်ပါလွတ်ဖို့မတော်လှဘူးစိတ်လည်းမရှိနဲ့နော်ဥပမာမြင့်မောင်ကိုပဲတွေးရအောင်တော့ကို့အချင်းတွေဟာထူးခြားမတယ်လားဒီတော့မထူးတော့မဲ့အတူတူကို့ငယ်ချေအောင်ဖြစ်တဲ့သူကိုနောက်ကလုတ်ခဲ့တဲ့များအတွက်ခွန့်လွတ်ပြီးတော့ရှေ့ကိုသူတော်ကောင်းတစ်ယောက်ဖြစ်အောင်အနာကပြုပြင်ပေးဖို့သာကောင်းတာပဲစိတ်ကူးမလွဲ့နဲ့အကိုကြီးပြောတာနားထောင်အကိုကြီးကဘယ်သူအကျိုးမှလိုလားလို့မလိုလားလို့မဟုတ်ဘူးမဟုတ်ဘူးလားထားဟုတ်စကားကိုအဆုံးသတ်လိုက်ရဟုတ်တယ်လဲလဲရဲ့စိတ်ကူးမလွဲစေခြင်းဘူးထူးအောင်မလားဆိုတာစဉ်းစားကြည့်လေဟုတ်ထားကဝင်၍ထောက်လိုက်လေသည်တခုလဲရှိသေးတယ်တထုံးကြီးစီတော့စားရရမှာပဲအခုပြောဖို့တော့ဒီအကြော့ဆိုတဲ့မိန်းကလေးကိုသူတက်တက်လှက်ပတ်ပြီးယူတာဖြစ်နေတာပေါ့ဒီတော့တကယ်လို့အကြော့ကအခုတက်တိသူ့ဘောမှာမြတ်တာမရှိဘူးမျက်မှောင်ပေါ်မှာလဲစိတ်မပြေသေးဘူးဆိုရင်ဖြင့်သူဟာကြော့ကိုနောက်ထပ်တစ်မိနစ်တောင်မှ
စပောင်းမနေထိုက်ဘူးကြော့တွက်တာမဟုတ်သေးဘူးမျက်မှောက်တွေ့ဆိုရင်လဲတကယ်ဆိုရင်သူကတောင်ဟိုအစာကြီးကလေးကမကြိုက်ဖက်နဲ့ရှောင်ပေးဖို့ကောင်းတယ်သူ့ဘော်မှာဟိုကောင်ကဘလောက်ကောင်းထားတယ်လဲကျောင်းသားကလေးကလာကတွေဘာတွေထောက်လို့သုံးဖို့ဇရိတ်စောက်ဖို့ကအစတထွန်မိပါများကပစ္စည်းဆုံးပါသွားလို့ကျောင်းထွက်ရတော့မယ်ဖြစ်တော့မြင့်မောင်ကဝင်ပြီးတော့သုံးလေးနှစ်စီကိုကဲခဲ့ထောက်ခဲ့တာဒါတွေညာဖို့ကောင်းတယ်အခုပုံဖြင့်ဒီကောင်လုံးလုံးမတရားဘူးအဲ့တော့ဒီအကြောင်းတွေရေးပြီးပြောရမယ်ထားဘဲနဲ့တဘောကလေဟုထွန်းဝေကမေးလိုက်ရဒါတော့ဖြစ်မယ်မထင်ဘူးပြီးလဲပြင်းနေပြီပဲဟာဒါပေမဲ့ကိုဝီရေးကျင်တပဆိုရင်လည်းရေးလေဟုပြောလိုက်လေသည်မျိုးကတစုံတရာမပြောပြောသမျှကိုဘေးကနားဆိုင်ပြီသာထောင်းနေသည်ဒုခိုက်မမလေးလူတယောက်စာလာပေးနေတယ်ပြောသဖြင့်ပြင်သူထားရလိုက်တော့ရတခါမှမမြင်ဘူးသည့်လူစင်းရဲငယ်လေးတယောက်တွေ့ရသည်ဘယ်သူပေးခိုင်းတာလဲနမဲတော့မသိဘူးညကတညာလုံးလမ်းဘော်ကလက်ဖေးဆိုင်မှာထမ်းပြီးကျွန်တော်တို့ဘတ်စ်ကားနဲ့ရန်ကုန်ဘက်ပါသွားတယ်ကားထွက်ကနေကြမှဒရိုက်ဘာကိုတဆင့်ခေါ်ပြောပြီးကျွန်တော်ကိုနေကင်း12နာရီတိတိမှာဆရာဝန်ကြီးဦးထွန်းဝေစီကိုပို့ပေးပါဆိုလို့ကျွန်တော်လာခဲ့ရတာသူကထော်ချွတ်ထော်ချွတ်နဲ့ပြီးမျက်နှာမှာလဲတော်တော်ကြောက်စရာကောင်းတဲ့အေယာမအမပဲကြီးနဲ့လူမှာလမ်းပင်းနေတော့စာကိုရုတ်တရက်မယူနိုင်သေးပဲနေပါဦးကားဟထွက်သွားပြီလားသူဘယ်သွားမလို့လို့မပြောဘူးလားညာတညာလို့လဖေးဆိုင်မှာဟုတ်တယ်ဗျကျွန်တော်တို့ဘတ်စကားသမားတွေကိုတောင်းမှလဖေးအတင်းခေါ်ပြီးတိုက်သေးတယ်တိုက်ပြီးတော့မှသူ့အိမ်ထဲမှာငွေတစ်ချပ်ထည့်ပါလာတယ်လဖေးတို့ဆောင်ရဖို့တို့ပေးလိုက်တော့ကဲကျွန်မပတ်စံသုံးဘက်ပဲကျန်တော့တယ်အဲ့ဒါခမားတို့ကားနဲ့လိုက်ရင်ဘယ်စီလောက်ကိုရောက်နိုင်မလဲဒီတော့ဒရိုက်ဘာကတာယာရီ30လောက်ရောက်နိုင်တာပဲဒါပေမဲ့ခမားစီးကျင်ရန်ကုန်ထိလိုက်ခဲ့ပါကိစ္စမရှိပါဘူးလို့ပြောတော့အဲ့လူကြီးကဟာမဟုတ်ဘူးတာယာတန်ကြီးစီးပြရစီဒါဖြင့်သုံးဘက်ဖို့စီးပြရစီဒါပေမဲ့ဒီနေ့နေကင်း12နာရီတိတိကျရင်ဟောဒီစာလေးတော့ဆရာဝန်ကြီးဦးထွန်းဝေစီကိုဆက်ဆက်ဆောင်ကျင်းပေးပါတဲ့စာကတော့ထိစားပဲကဲကျွန်တော်သွားအောင်မယ်ဟုတ်ပြောကစာကိုလှမ်း၍ပေးနေ၍ယူသာယူလိုက်ရတော့လေသူ၏အဖြစ်ကိုတွေးမိတိုင်းမချစ်တင်ငယ်လှက်လှက်လဲလဲဖြစ်ကကြာတော့ရက်နေရမှလဲကြတော့မည်ကဲသူဖြစ်၍ဤရာကလေးထန်ကြီးပေါ်သို့အမြန်ထန်ချလိုက်ရသည်သို့တော့ကြာကြာမထန်နိုင်ထိုင်မနေဘို့သူတော်ကောင်းသူတော်ကောင်းတစ်ချက်ထဲပါတာတောင်းဝေပြီးတော့စားသွားသေးတယ်မနေ့စာဘယ်မှစားမလဲဘယ်သူကကြွေးမလဲမကြွေးရင်ဘယ်လိုလုပ်စားမလဲပတ်စံတပြားမှမရှိဘဲနဲ့ဘယ်ကိုသွားမလဲဟုတ်ခယုနာတက်ကတယောက်ထဲတီတိုမေးမိရင်ကြလာရင်တော့မြေရီတို့ကိုအနိုင်နိုင်တားဆီးကစာကိုယူ၍ထမင်းစပွဲစီသို့လာခဲ့လေသည်ဘာလဲနုဘယ်ကစာလဲသူစာလေဒီမှာဟူ၍သာပြောနိုင်လျက်တန်များတုံရင်နေသည့်အဖြစ်ကိုရေးမိကုန်ပြီဆို၍စက်မပြောတော့ဘဲစာကိုသာလှမ်း၍ပေးလိုက်လေသည်ကိုထုံးရီလဲကြပြာကြရာလက်စေးကစာကိုဖွင့်ကြည့်လိုက်ရာထားလဲထမင်းစားနေရာမှထလာပြီလဲကိုထုံးဝေဤကြောဘက်မှနေ၍ဘာတယ်လဲရင်ဘာတယ်လဲဟုမေးရင်စာကိုလှင်မြန်စွာဖတ်၍နေလေသည်အဲခက်တယ်ခက်တယ်ဟုညီကစာကိုတစ်ဖက်သို့ချထားလိုက်သဖြင့်မြို့နဲ့လဲလဲမှာစာတွင်မြည်သူပါရှိသည်ကိုများစွာပင်သိလို့လာတော့လဲတောင်းယူ၍ကြည့်ရှုရန်များစွာပင်ခက်ခဲနေသည့်အတွက်အသာညင်၍ဟန်လှုပ်နေရသည်ဒီစမ်းမအောင်စာလာပြတာဘာတူလဲသူကဘလို့လို့ရတာလဲမေးလိုက်သေးသလားဟူ၍မေးသည်ဖြင့်ညူလဲအတန်ကိုမှန်မှန်ထားရန်အနန္တန်ကြိုးစားလျက်စောစောကမေးမြန်းသိရှိသည်များတို့ကိုပြောပြလေသည်ထားပင်လင်းရေးရေးလေးများလဲနေသည်ကိုတွေ့ရသောအခါလဲလဲသည်၎င်းလူသည်၎င်းအင်းတွင်ဆယ်နိုင်ဖို့ခရင်တစ်ထက်ခရင်လာသည်ကိုတွေ့ရလေသည်ကံအားလျော်စွာပင်ကဲနုဒါဖြင့်တန်ကျုပ်တဆောင်သွားရည်စံဘယ်သူရှိတယ်လဲမြင်မြန်ရခိုင်းလိုက်နေပစီလီတန်ကျုပ်စာရွက်တာယူခဲ့သူ့နောက်မလိုက်နိုင်အောင်စာအုပ်ဒီချိန်မှပေးခိုင်းတာအဲ့ဒါသာကြည့်တော့ဟုကိုထွန်းဝေကပြော၍နူလဲလွတ်လွတ်ကျွတ်ကျွတ်ငုံနိုင်ရန်အခွင့်အလမ်းပေါ်ပေါက်လာသည့်အတွက်ဝမ်းမြဝမ်းသာဖြစ်ရကပြားကြီးပြားရာထလာခဲ့သည်အတန်ကြောင်အောင်ပင်အိပ်ရာထဲ၌ဝါအောင်ငိုပြီးမှမျက်နှာတက်ပြီးအတန်ငယ်ပြုတ်ပြင်ကတန်ကျုပ်စာရွက်ကိုယူ၍ဆင်းခဲ့ရာအေဂနတုရောက်ရှိထိုင်နေကြပြီကိုတွေ့ရသည်ကိုထုံးမေလဲအပေးပင်မဆောင်တော့ပဲလူ၍မယူယုံတမဲလှမ်း၍ဆွဲယူလိုက်သည်ဒေါက်တာသက်ထွန်း30မြို့မ
မြင်မောင်30သားရီတဝိုက်ယနေ့နဲ့နဲ့ထွက်သွားသည်တွေ့အောင်ရှာပြီးတနည်းနည်းဖြင့်တားထားပါအကြောင်းဆုံးစားထဲလိုက်မည်အကျိုးကြောင့်ကျေးနန်းပြန်ပါထွန်းဝေဟေးဘယ်သူရှိလဲဟေးတားတော့လာစမ်းသွားမြင်မြန်သွားရိုက်ငါကယူသွားမင်းပတ်စံရှိသည်လားယူသွားကွာလို့လို့မမဲထားပေးလိုက်စမ်းပါငါချက်လောက်ဟုပြောပြီးထွန်းဝေလဲမိုင်မြဲတိုင်းမိုင်နေလေသည်လူလဲထမင်းစားကန်းနဲ့တွင်သူရေးသွားသောစာရှိလို့ချင်းညာအตาမရောက်မလဲဝင်ရောက်ကြည့်ရှုရာစောစောကကိုထွန်းဝေချသွားသောနေရာတွင်ပင်တွေ့၍ဖွင့်ကြည့်လိုက်သည်တွင်ထွန်းဝေစိတ်နည်းနည်းလေးမှမညစ်စေချင်တော့မှပဲညစ်စရာလုတ်ခရပြန်ပြီငါနေလို့မဖြစ်ဘူးကွာငါ့ကိုခွင့်လွှတ်ကြပါတော့ထားကိုလည်းအများကြီးကျေးဇူးတင်ပါတယ်နှုတ်ကလေးတောင်းမှမဆက်ခဲ့ရတာအင်မတန်အားနာပါတယ်ကွာမင်းခင်မလေးလည်းငါတောင်းမှလိုက်ပါတယ်အထုသဖြင့်အပါလေးကိုတောင်းမှမှာတယ်ကွာငါလည်းနည်းနည်းမှမခွဲချင်ပါဘူးဒါပေမဲ့မင်းတို့ဘုံမှာဆက်ပြီးတော့တောင်းမရှိစေတင်ဘူးလို့ထင်လို့ငါလည်းလွှဲရပြန်ပြီကွာငါနေရာတကြများဖြစ်ရင်တော့ရောက်ရကအကြောင်းကြလိုက်ပါမယ်ကွာတိန်သားလို့ငါအများကြီးတောင်းမှလိုက်တဲ့အကြောင်းအစ်စင်ကပြောလိုက်ပါတယ်တကယ်ချင်းဟာမြင့်မောင်ဟူ၍တွေ့ရှိရသဖြင့်အသည်များပင်ပြုတ်ကျွေလိုမတက်တဆက်ဆက်တုံလုံးမိသည်အကိုကြီးသည်၎င်းမမထသည်၎င်းမင်းခင်မလေးလည်းငါတောင်းမှလိုက်ပါတယ်ဟူသောစာနှင့်တောင်းမှလိုက်တဲ့အကြောင်းအစ်င့ကပြောပြလိုက်ပါဆိုသောစာကိုမိမိလံဘူးသောကိစ္စနှင့်ပတ်သက်၍ရိုးရိုးသားသားတွေးထင်ကြမည်ဖြစ်တော်လဲထိုစကားသည်၎င်းတို့နှင့်အူသူမြင်တွေးထင်နိုင်ခဲ့ရှိသည်ထက်ပုံမလေးနဲ့စွာမိမိအားအထုထုလည်းတောင်းမှလိုက်ခြင်းဖြင့်မိမိအသင်းနှလုံးကိုယူကျုံမြဖြစ်စေလေတော့ဒီကိုမိမိသားလေးရဲ့တိနိုင်သည့်အတိုင်းကြိတ်၍ခံစားနေရလေတော့တည်း